ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါရှင်။နှစ်သက်မှာစိတ်သက်လူသက်နဲ့စမ်းမရှင်လန်းကြပါစေ။ပြောပြပေးမယ့်အကြောင်းအရာလေးကအိမ်နောက်ပြုရန်အကြောက်ကန်ကြီးနဲ့ရှာတီခွင့်ငါးခုပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုမပြောခင်ထုံးစံအတိုင်းပဲညီမတို့ရဲ့အခွင့်အလမ်းတည်ပြီးရှုစုခြံနယ်လေးကိုလိုက်ရန်ဆက်ခရိုက်လေးလှူထားပေးဖို့မမေ့ပါနဲ့နော်။ ပရိသတ်ကြီးတို့ရဲ့အိမ်နောက်ပြုဖို့အရေးစိတ်ကူးတဲ့တောင်မထည့်ထားတဲ့လူချို့ရှိပါတယ်။လက်ထက်ဖို့စဉ်းစားလိုက်ချိန်မှာတော့ကောင်းလေးသွားပြီးတော့အိမ်ဆိုတဲ့ထောင်ထဲမှာပိတ်မိသွားမှစောင့်ရုံနေတဲ့သူတွေအများကြီးရှိပါတယ်။ဒါကြောင့်လက်ထက်ရမှာကိုစောင့်ရုံပြီးတော့အကြောက်ကန်ကြီးနဲ့ရာသီခွေငါးခုကိုတင်ဆက်ပေးလိုက်ပါတယ်။ ပထမဆုံးရာသီခွင့်ကတော့ကုံရာသီဘွားပဲဖြစ်ပါတယ်။လက်ထက်ဖို့စိတ်ကူးမရှိပဲလူတယောက်ရဲ့ဘဝကိုချုပ်ချယ်ခြင်းကရက်စက်တဲ့နီလန်းလိုတွေးထားတတ်တဲ့သူတွေလည်းဖြစ်ပါတယ်။လွတ်လွတ်လပ်လပ်နေတတ်ပြီးတော့လူတယောက်နဲ့တဘွားလုံးစာချီနှောင်သွားဖို့အတွေးမရှိကြသူတွေလည်းဖြစ်ပါတယ်။ လက်ထက်ရန်ဆုံးဖြတ်ချက်ချခြင်းကဘဝကိုနောက်ပြန်ဆွဲထားမယ့်အရာဖြစ်ခံယူထားကြပါတယ်။ဓနုရာသီဘွားအိမ်နောက်ရေးပြဿနာများဒုက္ခများကိုရင်ဆိုင်လိုစိတ်မရှိကြပါဘူး။လေးနဲ့တဲ့ဆက်ဆံရေးတစ်ခုတည်ထောင်ရန်အတွေးကကောင်းထဲမှာပေါ်လာခြင်းမရှိဘဲလူတယောက်ကိုတရားဝင်တသက်လုံးပေါင်းသင်းသွားရခြင်းကိုစိတ်လေးလံစေတဲ့အရာလို့သတ်မှတ်ထားကြပါတယ်။တင်ရာသီဘွား စစ်သူဘဝမှာအခြေရေးပြဿနာများကိုဖြေရှင်းရန်တွန်းဆုတ်တတ်ကြပြီးတော့အိမ်နောက်ပြုရန်တည်မတဲ့ကြောက်ရွံ့ကြပါတယ်။လက်ထက်ဖို့မြေအောင်ချစ်ရန်မဖြစ်နိုင်သလိုအိမ်နောက်ရေးတာဝန်ဝင်းတော့ဝင်ဖို့များကိုလည်းရင်ဆိုင်ဖို့ရမလွယ်ကူလာပါဘူး။နောက်ဆုံးရှာသီဘွားကတော့မကရရှာသီဘွားပဲဖြစ်ပါတယ်။အလုပ်ပေါ်မှာသာအာယုံစိုက်နေပြီးတော့လက်ထက်ဖို့အရေးလှည့်ပြီးတော့မတွေးတဲ့သူတွေလည်းဖြစ်ပါ
တတ်နိုင်သမျှရှောင်ရှားကြတာပဲဖြစ်ပါတယ်။တာဝန်များကိုပြစ်ပယ်ချပြီးလက်ထပ်ဖို့ကိုမစင်စားနိုင်တဲ့သူတွေလည်းဖြစ်ပါတယ်။ပရိသတ်ကြီးတို့ကိုအခုဖော်ပြပေးခဲ့တဲ့အကြောင်းလေးကတော့အိမ်နာပြုရန်အကြောက်ကန်ရင်းနဲ့ရာသီခွင်၅ခုပဲဖြစ်ပါတယ်။ပရိသတ်ကြီးတို့လည်းဒီအကြောင်းအရာလေးကိုနားထောင်ပြီးတော့ရာသီခွင်တွေမှာပါနေပြီလားဆိုတာ comment box မှာတစ်ဆက်လောက်ရေးခဲ့ပေးပါနော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။